UK Match Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ Champions League တက်တဲ့အားလုံးမင်္ဂလာပါ Manchester United အသင်းကားတို့သူတို့အသင်းရဲ့ဂန်ဝင်းနီးပြအခြေဖြစ်တဲ့ Sir Alex Ferguson နဲ့ပတ်သက်တဲ့ဒါတကယ်ဘိုးတစ်စီတစ်ခုကိုချလိုက်တယ်ဆိုတော့အခုကလပ်ကဒီကလီဇာမီသားစုနဲ့အတူ Inee Cruz ရဲ့ Sergeant Radcliffe က25ရာခိုင်နှုန်းပိုင်ဆိုင်ထားတယ်အဲ့နောက်ပိုင်းမှာ Quentin Quinn ပြင်ပတဲ့အားလုံးကို Sergeant Radcliffe ကအဓိကတာဝန်ယူပြီးတော့ Inee Cruz ကဆောင်ရွက်နေတဲ့အချိန်မှာဒီနေ့ရသည့်တွင်မှာ United ဟာအပြောင်းအလဲတွေတော်တော်လေးတော့လှုပ်ထားတယ်။ Club ရဲ့ current legend Quinn အပါအဝင် Quintus Simon Gain နဲ့တခြားသောအပြောင်းအလဲတွေသူတို့အများကြီးလှုပ်တယ်။ Club ရဲ့ဝန်ထမ်းတွေအများကြီးကိုရှော့ချထားတယ်။ပတ်စံတော်တော်များများကိုမလူလာအပ်ပဲနဲ့ wish ဖြစ်တဲ့အကြောင်းတွေအကုန်ကိုပိတ်ပြီးတော့ကြီးကြီးလေးလေးဖျက်သားနေတဲ့အချိန်မှာနောက်ဆုံးကလပ်ရဲ့ဂန်ဝင် legend Manchester United ဆိုပြီးတော့တကဘာလုံးတက်တဲလို့ဖြစ်အောင်ဆွမ်းဆောင်ပေးတဲ့ဂန်ဝင်နီးပြကြီး Sir Alex Ferguson ကိုပေးထားတဲ့ခံစား권တွေကိုသူတို့ရုပ်သိမ်းလိုက်တယ်ပြောချင်တာကပြ Sir Alex Ferguson ကိုကလပ်ရဲ့ဂန်ဝင်အဖြစ်ရော non executive director အဖြစ်ဆက်ထားတယ်ဒါပေမဲ့ United ကဒီ Sir Alex Ferguson ကိုပေးထားတဲ့အထက်မှာကလပ်အသီးအနေနဲ့ဒါဘယ်လိုပြောမလဲဆိုတော့ global ambassador ပေါ့လေဒါကဘာလုံးဆိုင်ရာတန်တမန်ပုံစံမျိုးနဲ့ဒါ Ferguson ကိုသူတို့ကခန့်ထားတယ်သူအနားယူပြီးကြတဲ့ကနေ17နှစ်တိတိအဲ့ရာသူကိုပေးပြီးတော့ Man United မှာရှိတယ်သူက director ဒီဘယ်လိုပြောမလဲအရာဒီဒီဘယ်လိုပြော power ရှိတဲ့ director ပုံစံမျိုးတော့မှတ်ဖို့ဒါပေမဲ့ United မှာဂုံတူးဆောင် director လို့ပုံစံမျိုးသူလည်းပါတယ် Manchester United ရဲ့ Old Trafford မှာသူရဲ့ထိုင်ကုန်ပါညာအကုန်ရှိတယ်နမေကအစဘော်ဘီချာတန်အပါဝင်သူတို့အကုန်ထားထားတယ်ဒါပေမဲ့ Ferguson အတွက်ပြီးချင်နေရတဲ့ဒါကလပ်ဘက်ကပေးထားတဲ့ဒီငွေကြေးတချို့ကိုသူတို့ဖြတ်လိုက်တယ်အဲ့ဒါကတော့ဒါ Ferguson ကို United ကစပြီးတော့အနားယူပြီးတဲ့ကနေရှိထားတဲ့သူ့ကိုပေးထားတဲ့ဒါပတ်စံပေါ့လေဒါ Global Ambassador ဆိုတဲ့ယာတုနဲ့ပေးထားတဲ့လောကလာစာညတသမ16ခုပေါ့လေနှစ်တန်းကျော်တနည်းကို2တန်းနဲ့သူတို့17နှစ်တန်းကျော်နဲ့17နှစ်တိတိပေးထားတယ်အဲ့ဒါကို Sergeant Radcliffe နဲ့ Inee Cruz ကရက်လိုက်ပြီရက်လိုက်ပြီဆိုတော့မဖြစ်သွားလဲဆိုတော့ Ferguson ကိုပေးမဲ့အိုက်ပစံကိုသူတို့ရက်ပြီးတော့အသုံးစိတ်ရှော့ချတာဒီအားလုံးကိုကာမိဖို့အတွက်သူတို့ဆက်ဘက်ကထပ်ပြီးတော့ဖြတ်လိုက်တယ်ပြီးတော့ Ferguson ကိုသူတို့ဆက်ပြီးမထောက်ပံ့တော့ဘူးSilas ကအခု80ကျော်ရှိသွားပြီ Ferguson ကိုပေးထားတဲ့ပစံ Global Ambassador ဆိုတဲ့ယာတုကိုလည်းသူတို့ဘက်ကຢາດູສັດຖາແມ່ປີ້ໄລແມ່ດັ່ງເອີ້ຢາດູກະແລ Ferguson ກະແລຢາທີກົ່ງທີ່ເບຕູເລົ່າຕໍ່ມາຢາທີກົ່ງປີ້ຕູແລຖ້ວດໍມາດັ່ງເມອະດີດຽວມາໂອ Ferguson ແນ່ປະຕັດລູບອກຫຍັງບໍ່ລະຄລັກກະດີຕະສິນຊີກະແນ່ໆເລປຽນຖັນແລສຸບີຕະຊູຕົງຕັດດາແລຊິລະບໍ່ລະສໍ Ferguson ກູກະບາລົງສາຍາຕັດຕະມັນຢາດູກູດາດາ Man United ກະດောက်ຊောက်ປີ້ຖ້າດາ17ນິດຊິໃນເຊີມາ Inees ກະไอ้ลาซ่ากูปี้ฉีตัวมาหม่องจองเนี่ยปอง 1.16 ตันกูถ้าตรุยัดตั้งไล่แต่จองจีญาไล่ตีไดออกฟากูซันก็เลยตู้นี่เนี่ยดียาดูก็นี่นึกถั่วตั้วผู้อเต็มผิดจองเนี่ยถ้ายาติโกมาดียาดูก็ถั่วตั้วมาผิดเดลุอติปุท้าได้ยูไนเต็ดก็တော့ตู้กูจูนคุณน่ะပြောตัวบ่ลินอนเอ็กเซคิวทีฟไรเตอร์อภิษัททามิถ้าคลับเต็มมาตู้ใส่ใจเฉยๆบอลป่วยลาจิโลยามเคลับเยแอคทิวิตี้ปาโลยามเมปะสันมาปี้ดอเดปုံซันดีเนี่ยมาแมนเชสเตอร์ยูไนเต็ดเยအတင်းကောင်းဆောင်ဟောင်းလည်းဖြစ်တယ်ဒါကလပ်ရဲ့ iconic player တယောက်ဖြစ်တဲ့ဒါဘယ်လိုပြောမလဲဆိုတော့ဒီ Eric Cantona ကတော့ Man United ဒီလိုအခြေအနေမျိုးနဲ့ဒီလိုအနေအထားမျိုးဖြစ်အောင်ပြုလုပ်ပေးတဲ့ဂန်ဝင်တယောက်အတွက်ဒီပတ်စံပါဟာဘယ်တော့ဘလောက်မှမပြောပါတော့လို့ဒီလိုလောက်တာဟာအမတန်ကိုဘယ်လိုပြောမလဲ respect မရှိရရတယ်လုံးဝလေးစားမှုကင်းမဲ့လွန်တယ်ဆိုပြီးပြောပြီးတော့ Ferguson လုတ်ပေးခဲ့တာဒီအားလုံးအတွက်ဒါဟာတော်တော်လေးဆူဆူဝါဖြစ်တယ်ဒီ decision ဟာစိတ်ပြက်စရာကောင်းတယ်လို့တော့သူကဝေဖန်ထားတယ်အမှန်တမ်းပြောရင်တော့လေManchester United ကတခြားအသုံးစိတ်တွေအများကြီးလျှောက်တယ်ဒါပေမဲ့ Ferguson လို့ရှိမိလူမျိုးတယောက်ရှိကားပြဗာဖြစ်ဖြစ် Old Trafford ပေးသက်တွေက Sir Alex Ferguson မြင်လိုက်တာနဲ့သူတို့အခုလောလောဆယ်မှာဒုက္ခရောက်နေတဲ့ကိုလောဆယ်မှာဖျက်ဆီးနေရတဲ့အခြေအနေဆိုးတွေအားလုံးကို Ferguson မျက်နှာလေးမြင်လိုက်တာနဲ့အိုးငါတို့တစ်ချိန်လုံးကအကောင်းဆုံးအသင်းဖြစ်အောင်သူစွမ်းဆောင်ခဲ့ပါလားဆိုတဲ့အပြုံးမျက်နှာလေးတစ်ချက်တော်တော်မြင်ရတယ်ဒါပေမဲ့ Sergio ဘက်ကကြည့်တော့လေဗျာသူတို့ business အရန်ဆန်နေလူဝင်တဲ့အများကြီးရှော့တယ်ဗျာနောက်ဆုံး Ferguson ကိုပါ Ferguson ပေးရတဲ့ပတ်စံမှာရှော့ချဆိုတော့နည်းနည်းတော့ပြင်းထန်တယ်ဒါပေမဲ့ဒီကိစ္စနဲ့ပတ်သက်လို့ပေးတဲ့အများဆိုတော့တိတ်သဘောမကျဘူးဂန်ဝင်ကသားမတွေလည်းသဘောမကျဘူးဒါပေမဲ့ Red Sergeant Radcliffe နဲ့ Inee Cruz ကတော့ decision ကိုချပြီးသွားပြီဖြစ်တဲ့အဲဒီကြောင့် Sir Alex Ferguson ကိုပေးချေတဲ့ဒါနှစ်တန်းကျော်တစ်နှစ်ကိုပေးချေလာတဲ့အားလုံးကိုရက်တန်းလိုက်ပြီးဖြစ်ကြောင်း Club ဘက်ကကြီးညာလိုက်ပြီဖြစ်ပါတယ်ဒါပေမဲ့ Ferguson နေနဲ့ Club ကိုပုံမှန်လာရောက်ကြည့်ရှုလို့တော့ရတယ်ဒါ Director
သူ့ရဲ့အရင်တော့ကလို့သူ့ရဲ့ Ferguson အမီနဲ့ထားရတဲ့ခုံတွေလည်းရှိတယ်ကျွန်တော်ကိုယ်တိုင်တွေ့ဘူးတဲ့အဲ့ခုံတွေ Freedom တိုးသွားတော့ကဆိုတော့ဒါကတော့ Man United ရဲ့ NU Cruise Gate decision ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်